အဟံဟုတ်ကဲ့တကယ်ကြရောလုံးဝမင်္ဂလာပါခင်ဗျာအဲဒီကါတော့မိတ်ဆွေတို့ကိုကျွန်တော်ဗာကြောင်းလေးလာပြီလို့ဆိုရင်အဲဗန်ပြောင်းလဲပေါ့နော်ဒါဗန်ပြောင်းလဲတွေဖြစ်တဲ့ခါကြောက်လို့ရှင်အဲကိုယ့်ရေဖုန်းနဲ့မှာဗန်ဆော့ဝဲတွေတုံးလုံးကြားတဲ့ခါကြောက်လို့ရှင်ဗန်ပြောင်းလဲလှုပ်လို့ဆော့ဝဲတွေပြန်လှုပ်တယ်ပေါ့နော်အဲကွန်ပျူတာတွေကဆော့ဝဲတွေပြန်ယူတော့ဖန်ပြီးတဲ့ခါတွေမှာအဲကျွန်တော်တို့ကလိုက်ပြီးတော့ပြောင်းလဲရအောင်မှာဖြစ်ပါတယ်အဲအဲ့ဒီခါမျိုးလေးမှာပေါ့နော်ဗန်ပြောင်းလဲဖြစ်တဲ့ခါနေမှာ ကျွန်တော်ကျွန်တော်ရတဲ့အခက်ကလေးကိုကြော်ဖြတ်တဲ့နေလေးကိုကျွန်တော်ညှပ်ဝေးမှာဖြစ်ပါရယ်ခင်ဗျအဲညီမကြီးမလည်းဖြစ်တတ်ပါဗောနော်ထိုင်တဲ့ကောင်လည်းဖြစ်တတ်ပါဗောအခုကထိုင်တဲ့ကောင်မှာဖြစ်သွားတာဖြစ်ပါရယ်ခင်ဗျထိုင်တဲ့ကောင်မှာတနက်ချက်ပံနေပေါ့နော်တနက်ချက်ပံတွေဘံပြောင်းလဲလောက်ပါရယ်နော်ဘံပြောင်းလဲလောက်တဲ့အခါကျတော့ဆော့ဝဲအဟောင်းတွေတော်တော်များပါနေအစ်စ်ပြောင်းလောက်ရတာဗောနော်အစ်စ်ပြောင်းလောက်တဲ့အခါကျတော့ကျွန်တော်တို့ကအဲ့ဒါကိုဘလိုလောက်ရလဲဆိုတာကိုကျွန်တော်လုတ်ပြသွားမှာဖြစ်ပါရယ်ဟုတ်ကဲ့ကျွန်တော်ဒီမှာတနက်ချက်ပံအဟောင်းလေးဗောနော်အဟောင်းလေးဗောအဲဒီပံကိုအခုကျွန်တော်လုတ်တာကိုဥမာယူပြီးတော့တခြားပံတွေ အကြောဘန်ပြောင်းလဲရှိနေတယ်လှုပ်လို့ရတယ်ဗောနော်ကွက်ကိုလှုပ်လို့တောင်းလုပ်ပြချင်းဖြစ်ပါတယ်ဒါကလည်းလောလောဆယ်လက်တွေ့တပံဖြစ်နေရှိနေလားဗောနော်အဲဒါမျိုးတဏှချက်ပံဆော့ဝဲရှိတဲ့ပုံကိုယ်လေးဘန်ပြောင်းလဲလှုပ်လှုပ်တောင်းလဲကြည့်ကြကြပါဗောနော်အဲတခြားတခြားသောတခြားပံမှရှိတဲ့ပုံကိုယ်တွေကတော့ဘုသူဒါရဲ့ပြုံကအဲကြည့်လို့ရပါတယ်ခင်ဗျဟုတ်ကဲ့ဒီမှာတဏှချက်ပံလေးဗောနော်ဒီပံလေးကကျွန်တော်အရင်ကသုံးပါတယ်အဲဒါလေးကိုကျွန်တော်ဖွင့်လိုက်ပါခင်ဗျဖွင့်လိုက်တဲ့အခါကျတော့ဒီပံလေးကအရင်လုပ်ဝေ့သွားနေထိုင်ပါတယ်ဗောနော်ပြီးရင်ကျွန်တော်လက်ပို့နေတဲ့ကျွန်တော်ဖွင့်လိုက်မယ် คนแรกก็จะรอดีกว่านี้อ่ะต้มลมไม่ได้ออกป่ะเนาะคือเจ้าของจ้างกันมั้ยนะเนี่ยขณะที่ส่องจีบอ่ะเดี๋ยวอินเทอร์เน็ตเนี่ยป่ะประมาณสักคราวหลุดไปป่ะเนาะกูก็ไลน์เต็มไม่กล้องแล้วเนี่ยวานเลยเลยป่ะเนาะเออดําโมนี่ป่ะครับถ้าเป่าไม่สุดรู้สิท้ายซ่าเนี่ยหลุดๆเลยป่ะเนาะแล้วเราเจอเราน้าไม่เลยป่ะเนาะบาบอกอะไรเลยป่ะเนาะดีป่ะยังเราพ่นลงได้เลยเจ้าอํานาญต้องได้จาป่ะเนาะแต่แม้กูอ่ะต้มลมไม่ได้ออกไม่ได้ครั้งจะดูดําโมนี่ป่อล่ะป่ะเนาะเอาล่ะกูจะสกรีนชูเนี่ยย้ายได้มั้ยนะ1 2 <s> um <ple a> အဲကျွန်တော်စံပြူရိုက်လိုက်ပြီဗောနော်ရိုက်ပြီးတော့တအားကိုဘာသာပြန်မယ်ဘာဘာရိပ်ပဲပေါ့နော်အဲ့လိုမျိုးကြီးပေါ်လာဖြစ်ပါတယ်ဒီဘန်ကိုကျွန်တော်ဖွင့်လိုက်တယ်ဗောနော်ဒီတနကျက်တုံးနေကြဘန်ဗောနော်အခုတနကျက်ဘန်ကိုဖွင့်လိုက်ရင်အဲ့လိုဖြစ်နေပါပဲမိတ်ဆွေတို့ဘန်မှာဖုန်းမှာလဲတနကျက်ဘန်လေးပန်ရှင်လေးဖွင့်လို့စရင်အဲ့လိုပဲပေါ်လိမ့်မယ်ဗောနော်ပေါ်လို့စရင်မိတ်ဆွေတို့ကဘာလုပ်ရမလဲဆိုလို့စရင်အဲ Google Translate ဆိုတဲ့ software လေးကိုမိတ်ဆွေတို့ download มาဖြစ်ပါတယ် Translate ဆိုတာကတော့ပြောင်းလဲတာဗောနော်ဘာကိုပြောင်းလဲလဲဆိုဘာသာစကားလေးကိုပြောင်းလဲပေးတာဖြစ်ပါတယ်အဲ Google Translate software လေးဒီ software လေးဗောနော် အဲ့ software လေးကိုဒီ software လေးတောင်းတာပါအဲ့ software လေးကလူတိုင်းဆောင်ရတဲ့ software လေးဖြစ်ပါတယ်ကျွန်တော်နေပညာရည်တင်တဲ့ပြုံးနေကြဖြစ်ပါတယ်ခင်ဗျအဲ့ဒီမှာကျွန်တော်တို့ Google Translate software လေးဖွင့်ໄວ့ဗောနော Google Translate software လေးဗောနောဘာသာစကားတွေပြောင်းလဲတဲ့ software လေးဖွင့်ໄວ့ရင်ဒီမှာ Thai လို့ဒီမှာရေးလိုက်ဗောနောဒီနေရာမှာကျွန်တော်တို့တကယ်လို့အင်္ဂလိပ်တွေဘာကြီးဖြစ်နေမယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာ Thai လို့ရေးလိုက်မယ် Thai လို့ယူလိုက်မယ်ယူပါဒီမှာကျွန်တော်မြန်မာဟုယူလိုက်မယ်နော်အဲ့မြန်မာဟုကျွန်တော်တို့ဒီနေရာမှာကျွန်တော်တို့မြန်မာဟုရေးပြလိုက်ဗောနော ဟုတ်ကဲ့တေ entity, ာ့ညီမကျွန်တော်ညီမကိုရေးရတယ်တခြားသောနိုင်ငံတွေရေးလို့ရတယ်ပေါ့နော်ညီမကညီမလိုမျိုးဖြစ်တဲ့အတွက်ကျတော့အဲညီမညီမဘာမောက်ကိုကျွန်တော်အမှတ်ချက်လိုက်ပါတော့နော်ဒါဆိုရင်ထိုင်းနဲ့မြန်မာပေါ့နော်ထိုင်း to မြန်မာဖြစ်ပါတယ်ထိုင်းကနေမြန်မာပြောင်းမှာပေါ့နော်အဲ့ဒီမှာကျွန်တော်ဒီကင်မရာလေးကိုချက်နေလိုက်တယ်ခင်ဗျကင်မရာလေးကိုနှိပ်လိုက်မယ်နှိပ်ပြ voy ကျွန်တော်ဒီဘက်တောက်ပါပေါ့နော်အဲဒီဘက်တောက်က import ဆိုတဲ့နေရာလေးပေါ့တစ်ချက်ဝင်နေဆိုတဲ့နေရာလေးနှိပ်လိုက်မယ်နှိပ် voy ညီနာကကျွန်တော်တို့ screen shot ရတဲ့နေရာလေးပေါ့နော်အဲ screen shot ရတဲ့နေရာလေး ပေါ်လာမှာခင်ဗျာခဏလေးစောင့်ဦးပေါ့ဟုတ်ကဲ့ဒီမှာပေါ်လာပါတော့ဆူဝင်ຊୁရကြရတာဟောခုနကဟုတ်ကဲ့ဒီမှာထိုင်းစာလေးပေါ့เนาะနားမလည်ဘူးပေါ့เนาะအဲ့ဒါကိုကျွန်တော်တစ်ချက်လက်မနဲ့တစ်ချက်တွတ်လိုက်မယ်တွတ်လိုက်တဲ့ဦးမှာသူဒါကိုသူ screen ဖတ်နေပေါ့เนาะဖတ်ပြလိုက်ခါကျရင်ကျွန်တော်တို့ကအဲဒီနေရာလေးဆလတ် all ဆိုတာလေးကိုနှိပ်ပြီးလိုက်ပေါ့เนาะနှိပ်ပြီးလိုက်ပြသွားရင်ကျွန်တော်တို့ဒီအပြာရမ်းလေးပေါ်လာမယ်အဲ့ဒီအပြာရမ်းလေးကိုတစ်ချက်နှိပ်လိုက်မယ်အဲနှိပ်လိုက်တဲ့ခါကျတော့သူဒီမှာပြောလဲဆိုလို့ဆိုရင်အမ် เมซีบ่เนาะตนเฉ็ดตรงซวยตูมะเดตนเฉ็ดแอปพลิเคชั่นเอซาบ่เนาะเออตะคู่กูอะต้องอยู่บ่เนาะบ่าวต้องอยู่เหมือนสมอย่างเนี่ย KTB. เนาะ KTB. แอปพลิเคชั่นโกเลยเชาถ่าနိုင်มาเดธรรมะบ่ဟုတ်ဝင်เลยบ่เนาะ KTB. บ่ဟုတ်ဝင်เลย TTB. บ่เนาะ KTB. เลยยาเลยเนาะตะคู่กา TTB. เอ่อ TTB. 2แอปพลิเคชั่นโกเลยดาวน์โหลด쇠อยู่บ่บ่เนาะโอเคကျွန်တော်ก็တော့ဒီมา အာ KTB.co ကိုကျွန်တော်မသုံးဘူးခင်ဗျမသုံးမယ့်နဲ့ကျွန်တော် TTB.co ကိုကျွန်တော် download ဆွဲလိုက်တယ်ဗောနော် TTB.co ဗောနော် TTB.2 တဲ့ application ကိုလို့ download ဆွဲယူပါတဲ့ KTB KTB.co နဲ့လဲ application နဲ့လဲရှားထားနိုင်တယ်ဗောနော်နှစ်ခုရလာဖြစ်ပါတယ်ပြီးတော့စင်အပိုင်းနဲ့အောက်ပါတိုင်းနိလန်းကိုတေကိုယ်တိုင်ရွေးချယ်ပါဗောနော်နိလန်းတက်ကအတင်ဤအဲဘတ်ဒစ်ဗောနော်ဘတ်ဒစ်ကဗောဘတ်ဒစ်ကနဲ့သို့မဟုတ်နိလန်းနှစ်ကအတင်ရအကျိုးဝယ်ကနံပါတ်ကိုထည့်ပါ အငွေသိန်းရစင်ရင်မရှိဖောက်တဲ့များအတွက်သားတဲ့သူမဟုတ်နီလန်၃ကနီလန်၃ကတော့အဲကာချင်းွေနံပါတ်ဖြစ်ဖြစ်ပါပါတော့ကာချင်းွေနံပါတ်နဲ့ဖြစ်ပြီးတော့လည်းဖွင့်လို့ရတယ်အငွေသိန်းချင်းနဲ့လုံကြုံရေးအတွက်ငွေသေးရမလိုအပ်တော့ဖောက်တဲ့များအတွက်သားတဲ့အကယ်၍အတင်းဒီအထပ်ပါချင်းနေ၃ခုနေမကိုက်ညီပါကကျေးဇူးပြု၍ ID ကပ်ပြာကိုဌာနွယ်စုလျှောက်ထားပါတဲ့ပုံမှန်သိရှိလိုပါကမှာဖုန်းဆက်ဖို့သာသူပြောရတာပါတော့နော်ဒါညီမလို့ပြန်နိုင်တာဖြစ်ပါတယ်ပြန်နိုင်တော့ကျွန်တော်တို့ဗာတီးရလဲဆိုတော့ကျွန်တော်တို့ဒီမှာတီးရတာကတော့ အဲက yeah! ျွန်တော်တို့ဒီ TTB ဟုတ်ကဲ့ကျွန်တော်တို့ဒီရတာကတော့ TTB.application လေးပေါ့နော်အဲ့ဒီ application လေးကိုပဲအင်တောင်းလိုက်မယ်ခင်ဗျဟုတ်ကဲ့အဲ့ဒါလေးကိုကျွန်တော်တို့ Play Store မှာကျွန်တော်တို့နှိပ်လိုက်ပါတော့ Play Store လေးကိုကျွန်တော်တို့နှိပ်လိုက်မယ် New Play Store မှာ TTB. ပေါ့နော် ttb.touicator ဆိုတာထိတာဖြစ်ပါတယ်။အဲ TTB.apk ကိုရေးလိုက်ပါဘောနော်။ရေးလိုက်အဲ့ဒီ channel နေလိုက်မယ်။ TTB.apk ကိုရေးလိုက်တော့ဒီမှာ TTB.application folder ကြီးပေါ့နော်။ folder ကြီးဆိုတော့ဓာတ်တော့ကျွန်တော်ဒါကို install လုပ်ရမှာပေါ့နော်။ကျွန်တော် download ဆွဲယူဖြစ်ပါတယ်။အဲ1 million ပေါ့နော်။ဒီ software ကို download ဆွဲတဲ့ပုံက1 million ရှိပါရင်တော့30000ရှိပါဘောနော်။ဒါထန်းထန် Gamma ပဲဆို30000ရှိပါရင်နော်။အဲ message လို့လဲတောင်းနေတဲ့ဆိုရင်နောက်မကြအောင်သုံးပေါ့နော်။ ဟုတ okay, okay, okay. ်ကဲ့ဒါဖွင့်လိုက်ရင်ဒီမျိုးလေးတွေဖြစ်လာတယ်ဘောနော်သူပြပြလာဖြစ်ပါတယ်အဲဒါမျိုးလေးတွေဖြစ်လာမယ်တဲ့အဲဒါကကျွန်တော် download ໄວ့ဘောနော်ဒါမျိုးလေးတွေသူ download ရယူဆိုတော့အကြောင်းပြပါတော့နော်အဲဆော့ကကြာတော့ကျွန်တော်အဲဆော့ဝဲ download လိုက်တယ်ခင်ဗျကျွန်တော် download ໄວ့ဘောနော် download ဆို open လုပ်လို့ရယူဘောနော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော် download မှုໄວ့ခင်ဗျ download မှုໄວ့ဆိုတော့ဒီမှာဒီမှာ DTV software တွေရောက်လာပြီဘောနော်ရောက်လာပြီဆိုတော့ဒီ software ကိုကျွန်တော်စဆပ်ဖွင့်မှာဘောနော်စဆပ်ဖွင့်ရင်ဘယ်လိုဖွင့်ရလဲဆိုတော့အကြောင်းကိုကျွန်တော်ပြပါမယ် ဟုတ်ကဲ့ டிடி ယူဆော့ဝဲကိုကျွန်တော်တို့စစဖွင့်နေဒါမျိုးလေးဖွင့်လာပေါ့နော်စစဖွင့်လိုက်ပြီဆိုတာနဲ့ டிடி ယူဆော့ဝဲလေးအားဒါမျိုးလေးဖွင့်လာပြီခင်ဗျဖွင့်လာပြီဆိုရင်ဒါတနချပ်ဘန်လိုတဲ့ပုံစံကြီးပေါ့နော်တနချပ်ဘန်အနေနဲ့ டிடி ပီဘန်ကိုပြောင်းတဲ့ပုံစံကြီးတွေ့ဖြစ်ပါတယ်အဲမိတ်ဆွေတို့ டிடி ယူဆော့ဝဲလေးကိုဖွင့်လိုက်ပါဖွင့်ဖွင့်ွားရင်ဒါမျိုးလေးပြစ်လာပြီပေါ့နော်ဖွင့်ွားယူပေါ့နော်ဖွင့်ွားရင်နောက်တစ်မျက်နှာမှာဘယ်လိုပေါ်လာလဲဆိုရင်ဟုတ်ကဲ့ဒါတော့လောလောမရောက်ဆိုတော့ကျွန်တော်ပြရအောင်ပေါ့နော် VPN jati TV software ဖွင့်နေတယ်လို့ပေါ်လာမယ်ပြီးရင်နောက်နောက်တစ်ချက်ထပ်ဖွင့်လိုက်ရင်ဒီလိုလေးဝိုင်းလေးလဲမယ်ပေါ့နော် internet နေပါတော့ဝိုင်းလေးဝင်လိုက်ရင်ဒါမျိုးတို့ပြမှာပေါ့နော်အဲဒါမျိုးလေးပေါ်လာမယ်ခင်ဗျ software ဖွင့်လိုက်ရင်ဖွင့်လိုက်လို့ဒါမျိုးလေးပေါ်လာပြီဆိုရင်ကျွန်တော်တို့ကပြောင်းရေးစက်မှတ်မှာဖြစ်တဲ့အတွက်ကြောင့်ဒီတီဘန် customer stack here ဆိုတာကိုနှိပ်နိုင်ရပါတယ်ဒါမှနှိပ်ခြင်းဦးဆိုလို့ဆိုရင်အလေချောင်းနှိပ်ပါခင်ဗျအလေချောင်းက debit card တို့မဟုတ် credit card ပေါ့နော်အဲဒါလေးကိုနှိပ်ပါနော်အဲ့ဒီခုတည်းကကြိုက်တဲ့ခုနှိပ်လို့ရပါတယ် အဲကျွန်တော်တို့ဒီ usage အောက်နှိမ့်လိုက်ခင်ဗျာဒီရအောင်နှိမ့်လိုက်ရေးမြင်မြင်ရောက်တယ်ဗောနော်ကျွန်တော်ကဒီ big can နဲ့လုံးမှာဖြစ်တဲ့ဖြစ်တဲ့ထဲကြောင်းအဲကျွန်တော်တို့အတောတင်မှာဗောနော်အတောတင်မှာဖြစ်တဲ့ကြောင်းဒီ big can ဆိုတဲ့နေရာလေးကိုနှိမ့်လိုက်ပါအရင်နေရာကိုနှိမ့်လိုက်ပြီဆိုလို့ဆိုရင်ဟုတ်ကဲ့ဒီမှာဒီဆံမြေနေရတော့နော်ဒါလေးပေါ်လာဗောနော်ဒါလေးပေါ်လာတာကတော့ဗကြောက်ပေါ်လာလေဆိုရင်အဲကျွန်တော်တို့ဒီနေရာလေးကိုနှိမ့်လိုက်လို့ခင်ဗျာ ဒီဘန <mile> ်ကัสတိ outside, ုမစတက်ဟီယ so ာဗေ <act. S 2> like, <us> ာနောဒီဒီတနက်ချက်ဘန်ရဲ့ကัสတိုမမှာအသုံးပြုသူဗောနောစတက်ဟီယာဆိုတာကျွန်တော်တို့တနက်ချက်ဘန်အသုံးပြုသူစတဲ့တယ်ဆိုတဲ့နေရာဗောနောကျွန်တော်ကတနက်ချက်ဘန်ကိုအရင်ဆုံးအတုံးလဲအတွက်ချက်ကိုစတဲ့မှာပြည့်အတွက်ချက်ကိုကျွန်တော်ဒါလေးကိုနှိမ့်လိုက်တယ်အဲ့နှိမ့်ရရပါတယ်ခင်ဗျာအဲ့ဒါနှိမ့်လိုက်ရင်တော့ဒါတူတူပေါ်လာဗောနောပေါ်လာပြီဆိုရင်တော့ကျွန်တော်တို့ဒီမှာအတိတ်ကုတ်တောင်းလုံးမရအောင်ခင်ဗျာဒါကိုမနှိမ့်ပါနဲ့မနှိမ့်မယ်နဲ့ဒီဦးစားကိုပြန်နှိမ့်ဗောနောအဲယောတနက်ချက်ဒီပစ်ကဆိုတဲ့ဒီအလေကြောက်ကိုနှိမ့်ပါခင်ဗျာဒီအလေကြောက်ကို ดาวနှိမ့်နေအဲ့ဒီကွက်ကိုတန်းပေါ်တယ်ဗောနော်တန်းတန်းတာကိုနှိမ့်ရင်လဲတူတူပဲဖြစ်ပါတယ်ကျွန်တော်ဒါကိုနှိမ့်လိုက်တယ်เนาะဒါကိုနှိမ့်လိုက်တဲ့အတွက်ကျောင်းအဲ W လေးပေါ်လာမယ်ဒီလိုပေါ်လာရင်ဒီကွက်ကိုနှိမ့်မယ်ဗောနော်အဲ့ဒီလေကွက်ကိုနှိမ့်မယ်လေကွက်ကိုနှိမ့်လိုက်ရင်ဒီလိုလေးပေါ်လာနော်ပေါ်လာလို့ဆိုရင်ဒီမှာစာတွေအများကြီးရှိတယ်ခင်ဗျအဲ့ဒီစာတွေကိုပေါ်တွန်းတင်ပြီနော်အကုန်လုံးတွန်းတင်ပြလိုက်တွန်းနေပြဘာလို့ဆိုရင်ပြောင်းမှာဆိုရင်ဒီစာအလုံးကိုမဆီဖတ်ပြွားယူပါဘောနော်အဲတွန်းပြောင်းရင်သူ့ရဲ့စီကံကြက်တွေဖြစ်ပါတယ်အဲ့ဒီစီကံကြက်တွေကိုမိတ်ဆွေ အင်္ဂလိပ်စာမျိုးပေါ်ပေါ်နဲ့ထိုင်းစာကြီးပေါ်နေလေဆိုရင်ဒီနေ့ပါအင်္ဂလိပ်စာလိုပေါ်နိုင်မယ်အေးအင်္ဂလိပ်စာတွေနေရာလေးကိုနိုင်လိုက်ရင်ဒီမှာအင်္ဂလိပ်စာတွေပြတ်တော်နေပေါ့နော်ဒါကြောင့်ဘောလေးစဒီမှာထိုင်းစာလည်းတည်နေတယ်ဆိုရင်တော့ဒီနေ့ထိုင်းအောင်နိုင်လိုက်ပေါ့နော်ဒါဆိုရင်အင်္ဂလိပ်စာတွေကထိုင်းစာပြတ်တော်မယ်ဒါလေးအကုလုံးဆွဲတင်ပေးလိုက်ခင်ဗျာဆွဲတင်ဆွဲတဲ့နုကုံသွားရင်အမအဂရီဆိုတာပေါ်လာမှာနော်အဲအဂရီဆိုရပေါ်လာရင်အဲဂရီဆိုတဲ့အပြာရောင်လေးကိုနိုင်လိုက်ပေါ့နော်ဒါကတော့ခွင်းပြုတ်လေဆိုတဲ့ဘောပါသူ့ပါယုဆိုတဲ့ဘောပေါ့နော်အဲဝန်ခံတယ်ပေါ့နော်အဲဒီကရီဆိုရနိုင်နိုင်မယ် နှိမ့်လိုက်ပြီးွားလို့ဆိုရင်ဒါတူထပ်ပြီးတော့ပေါ်လဲဆာဒီခလုံးကိုပတ်ပေါ့เนาะခုတ်ໄວ້ဒီ agree ဆိုတာလေးကိုနှိမ့်လိုက်မယ် agree ဆိုတာနှိမ့်လိုက်ပြီးွားလို့ဆိုရင်ကျွန်တော်တို့ဒီလိုလေးပေါ်လာမှာခင်ဗျာဒီနှိမ့်ပေါ်လာတဲ့ခါကျတော့ပထမတော့ကျွန်တော် i have disable wifi ပေါ့เนาะကျွန်တော် what wifi ရှင်းနေလို့ဆိုရင်ပေါ့เนาะ disable ဆိုတာအဲ disable ဆိုတာမပြတာဥဖြစ်ပါတယ်เนาะ wifi နဲ့မချိတ်ခိုင်းဥဖြစ်တယ်ခင်ဗျာတကယ်လို့ message ရာ message ရာဒီ internet ကိုအခုဒီ တီတီဗီဆော့ဝဲကိုပေါ့နော်တီတီဗီဆော့ဝဲကိုဖွင့်နေတဲ့အချိန်မှာမိတ်ဆွေက wifi ဖုန်းနဲ့ဖွင့်နေတယ်ဆိုလို့ရှိရင်ပေါ့နော် wifi ဟောတက်ရောက်စီကယူထားတဲ့ wifi နဲ့ဖွင့်နေတယ်ဆိုလို့ရှိရင်မရပါဘူးတဲ့သူပြိမလို့ဘူးပေါ့နော်ဘာကြောင့်လဲဆိုရင်မိတ်ဆွေတဲ့မလုံခြုံမှုလုံခြုံမှုမရှိမှာဆိုလို့ပေါ့နော်မိတ်ဆွေဖုန်းကိုလုံခြုံမှုမရှိမှာဆိုလို့ပေါ့နော်ငွေကြေးကိစ္စဖြစ်တဲ့အတွက်ကြောင့်ဒီလို wifi နဲ့သုံးလို့လဲဆိုရင်ပြိမသုံးပါဘူးဆိုတဲ့အဓိပ္ပာယ်ပြောတာဖြစ်ပါတယ် i have disable wifi တဲ့ wifi ရှိလို့ဆိုရင် wifi ကိုပိတ်လိုက်ပေါ့နော်အဲကျွန်တော်ကမပိတ်ဘဲနဲ့သွားဖွင့်လိုက်တယ်ခင်ဗျာ wifi နဲ့မရဘူးခင်ဗျာ ก็พอยอดเป่าไปข้ามมาเลย Wi-Fi เนี่ยหลุดๆไม่เอาครับเนี่ยดังนั้นเราก็ ပါလောရမှာလဲဆိုလို့ရှင် I have disabled wifi ဆိုတာလေးကိုဝက်တေးအပြာ cloud လိုနှိပ်လိုက်ပါခင်ဗျနှိပ်လိုက်လို့ဆိုရင် wifi ပိတ်တောင်းနေပေါ့เนาะဝက်လော wifi မပိတ်ဘူးဆိုနေလဲသူဒီမှာ notification ပြနေပေါ့เนาะပြတဲ့ခါကြာရေး message လို့အဲ့ wifi ဘူးပိတ်ပြလိုက်ပေါ့เนาะ off လုပ်ပြလိုက်ပါ setting ထဲဝင်မျိုး wifi wifi ပုတ် off လုပ်ပြလိုက်ပါဒါမှမဟုတ်လဲအပေါ်က notification ဘာကိုွှဲတက်ွှဲတင်ပြီးလို့ပေါ့เนาะဒီအပေါ်ဟာကိုွှဲချပြပြီးတော့ and wifi ကိုပိတ်ပြလိုက်ပါအောက်မှာရှိနေအောက်က wifi လေးဘူးပေါ့เนาะဒီနေရာလေးကို wifi လေးကိုပိတ်ပြလိုက်ပေါ့เนาะ message wifi ချိန်တာလဲဆိုရင် wifi လေးကိုပိတ်ပြလိုက်ပါ โอเคถ้าเกิดว่าดูโดดว่า WiFi เนี่ยฉีดลงไม่ออกนะดูโดดได้ไปแล้วอ่ะละส่วนเดี๋ยวเราเราตัดเม็ดน่ะต่อมั้ยเราตัดเม็ดน่ะต่อมั้ยส่วนนี้ดีอปยาเล็กเอาให้นะเนาะอปยาเล็กให้นะอย่างทีดูเล็กปล่อยแล้วนะครับปล่อยแล้วก็อย่างเราเราต่างနိုင်ငံตาคือเราดีซิติเซนไอดีเนี่ยต้องมาเนาะเอ่อดูดูเว้ยคนနိုင်ငံตาเลยส่วนซิติเซนไอดีเนี่ยต้องมาเอ่อเราต่างနိုင်ငံตาเฉยด้วยจ้ะพาสปอร์ตนัมเบอร์เนี่ยต้องมาဖြစ်ไปได้เนาะเอ่อพาสปอร์ตนัมเบอร์เนี่ยต้องมาဖြစ်ไปด้วยจ้ะเราที่อปยากล้วยเล็กที่หน้ามาเราฉีดไหลมั้ยเอ่อที่หน้ามาเราฉีดไหลมั้ยเนาะที่หน้ามาอําเภอเล็กฉีดไหลมั้ยครับเนี่ย ချဲ့လိုက်မယ်ဆိုလို့ဆိုရင်ကျွန်တော်ဒီမှာအမှတ်ချဲ့လိုက်ပြီဘောနော်ဒီ봐အမှတ်ချဲ့လိုက်ပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒီမှာအန်ဒီကျွန်တော်တို့ Facebook ရဲ့အန်နံပါတ်ကိုထည့်มาဖြစ်ပါတယ်ကျွန်တော်တို့ Facebook နံပါတ်ကိုထည့်မယ်ပြီးပြန်ရင်ကျွန်တော်တို့ဖုန်းနံပါတ်ဖုန်းနံပါတ်ကတော့မိတ်ဆွေအရင်ထည့်တော့မရခွင့်မြန်ကိုဖုန်းနံပါတ်ကိုထည့်တော့မရဘူးဘောနော်ဘယ်ဖုန်းနံပါတ်ထည့်ရမှာလဲဆိုလို့ဆိုရင်မိတ်ဆွေရဲ့ အဲဒီဘန်လောက်တော့ပါနော်ဒီဘန်ကတ်လောက်တော့မိတ်ဆွေဘန်ရုံးကိုမိတ်ဆွေဖုန်းနံပါတ်ပေးထားရမှာဖြစ်ပါတယ်အဲ့ဒီပေးထားတဲ့ဖုန်းနံပါတ်ထဲမှာအသက်ဝင်မှာဖြစ်ပါတယ်ဗောနော်ဒီဘန်ကတ်လောက်တော့မိတ်ဆွေဖုန်းနံပါတ်မပေးထားဘူးဆိုရင်တော့အသက်မဝင်ပါဘူးအဲဒီဘန်ကတ်လောက်တော့မိတ်ဆွေဖုန်းနံပါတ်ပေါ့နော်အဲဒီဘန်ရုံးကိုပေးထားရဆိုလို့ဆိုရင်တို့အကြောင်းစားရှိရင်စာအေးပို့ဖို့တက်ပေါ့နော်အဲ့ဒါကိုမိတ်ဆွေဖုန်းနံပါတ်ပေးထားရဆိုလို့ဆိုရင်နော်အဲဒီမိတ်ဆွေဖုန်းနံပါတ်ဒီမှာရိုက်ထည့်မယ်ဆိုရင်အသက်အသက်ဝင်မှာဖြစ်ပါတယ်ခင်ဗျ เดี๋ยวနောက်တစ်ခုก็บ่เนาะနောက်တစ်ခုว่าบ่สิมาเลยสมมุติว่าจ๋นก็ปฐมะก็จ๋นตีมา phone number แท้ดามาเน่บ่เนาะဒီบัญก็ลองมาตี phone number แท้ดามาเน่ดังนั้นไอ้ phone number ก็ตะชา phone number แท้ดาเลยครับเนี่ยตะชา phone number แท้ดาอยู่แล้วดี phone เนี่ยมาดี phone แท้มาตะชาอินเทอร์เน็ตและตะชาสัญญาณเนี่ยจ๋นใช้ได้ดังนั้นไม่ยากหูครับเนี่ยดูไม่ยากบ่มาเจ้าไม่ยากเลยสมมุติว่าดีแท้มาแท้แม phone number ตีบัญยอก็ไปได้ตีมาดันยอก็ไปได้ดี phone number ก็ အဲဒီဖုန်းထဲမှာပဲဗောနော်အခုလက်ရှိပြနေတဲ့ဒီဖုန်းထဲမှာပဲဒီဖုန်းထဲမှာပဲထည့်ထားရမှာဖြစ်ပါတယ်ပြီးရင်အဲ့ဒီဘဏ်ကအဲ့ဒီဇင်ကတ်နဲ့ပဲအင်တာနက်ဆိတ်ထားရမှာဖြစ်ပါလေခင်ဗျဟုတ်ကဲ့နောက်တစ်ခါထပ်ပြောပြပါမယ်ဒီဘဏ်ကတ်လို့တုံးကအပေးခဲ့တဲ့ဖုန်းနံပါတ်ကိုဒီမှာထည့်မယ်အဲ့ဒီဖုန်းနံပါတ်ကိုလည်းဒီဖုန်းထဲမှာထည့်ထားရအောင်မယ်ဒီဖုန်းထဲမှာထည့်ထားပြီးໄວရင်လည်းပြီးရင်ဒီဖုန်းကလည်းအင်တာနက်ဖွင့်ထားရအောင်မယ်ဖွင့်ထားတဲ့အင်တာနက်ကလည်းဒီဇင်ကတ်ရဲ့အင်တာနက်ပဲဖြစ်ရမှာပေါ့နော် အဲ့လိုအလုံးပြေဆုံးမှာရမှာဖြစ်ပါတယ်ကျွန်တော်ပထမအဲ့လိုမဟုတ်တဲ့အတွက်ကြောင့်မရဘူးဗောနော်ကျွန်တော်လက်တွေ့လုပ်ခဲ့တာဖြစ်ပါတယ် ကျွန်တော်ကဒီဇင်ကတ်ကိုတခြားဖုန်းမှာထည့်ရတဲ့အ दौरान မရဘူးဖြစ်သွားရတယ်ဘောနော်ဒါတော့ကျွန်တော်ဒီဖုန်းလေးကိုဒီဇင်ကတ်ပြန်ပြောင်းလို့ရတယ်ဒီအင်ဒီဇင်ကတ်ရဲ့အင်တာနက်လေးပဲပြန်သုံးမှရတာရောက်လာပါတယ်ဘောနော်ဒါကြောင့်ကျွန်တော်ပြပြောပါပြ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 ဖြစ်ပါတယ်ဒီမှာတော့ password တစ်ခါထည့်မယ်ဒီမှာကျွန်တော်တို့ဒီဇင်ကတ်ရဲ့ဒီကတ်လုံလုံပဲပေးထားတဲ့ဖုန်းနံပါတ်ကိုထည့်မယ်ဘောနော်ပြီးတော့ရင်ကျွန်တော်တို့ဒီမှာအဟမ်းဒါကျွန်တော်တို့ password ထုတ်တဲ့ပန်ရုံးမှာပန်ဘုံပါဘောနော်အဲပန်ဘုံမှာ password ထုတ်တဲ့ကုနန်း၆လုံရှိတယ်ခင်ဗျအဲပန်ဘုံမှာ ပစံထုတ်ရဲကနန်း၆ချောင်းလုံးကိုဒီမှာရိုက်ထည့်လိုက်ပါတော့ဗမာခံစားမှလို့ပါဘူးကနန်း၆ချောင်းလုံးကိုရိုက်ထည့်လိုက်ပါတော့ဟုတ်ကဲ့ဒီမှာကျွန်တော်ပြတ်ထားတယ်ဒီမှာကျွန်တော်ရဲ့ passport number ကိုကျွန်တော်ထည့်တယ်ပြီးကျွန်တော်ရဲ့ phone number ကိုကျွန်တော်ထည့်တယ်ပေါ့နော်ထည့်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဒီမှာဒီအမှန်ချစ်လေးကိုနှိပ်လိုက်ပါတော့အမှန်ချစ်လေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်တော့ကျွန်တော်တို့အဲဒီမှာကျွန်တော်ရဲ့ banner number ပေါ့နော်၆ချောင်းလုံးကိုကျွန်တော်ရိုက်ထည့်လိုက်ရအောင်နော်ဒီ hyper link လေးတဲ့ခံစားမှလို့ခင်ဗျ hyper link ခံစားမှလို့ကနန်းသဘောသူမှန်သွားပြီဆိုတာနဲ့ hyper link ကသူ့အော်တိုပေါ်လာမှာဖြစ်ပါတယ် passport number phone number have been ready บ่เนาะแท้ไล่ได้แท้ไล่ไว้ว่ะยังอีออกก็เจ้าเราปีบวแล้วสูนเราเจ้าเราบ่หน้าไห้ตามบ่รู้ครับเจ้าดูเอ้าเล็บปีบวแล้วสูนอีออกมาดันสู่เราปอลามะบ่เนาะอีดันสู่เราเดี๋ยวนี่ไปไล่ว่ะพี่เองนอกเตี้ยหน้าตั้วบ่เนาะเอ้าဒီมาโดเลปอลามะบ่เนาะปีบวไปสูนเองเราปัสซุไล่บ่เนาะดิอุส่าอูปแจอ๋อดิกั่วจูปแจอ๋อปัสซุไล่แมปัสซุไล่เองดิโหลเลอะปยาเลปอลาแม ရန်အဲ့ဒါဆိုအဲ့ဒီမှာကျွန်တော်တို့အဲ့ဒီအပြာလေးကိုနှိပ်လိုက်ပါဘောနောပြီးပါပြီဘောနော password ထည့်ပြီးပါဘုန်းနံပါတ်ထည့်ပြီးပါဒီမှာကနား၁၆ချောက်လုံးထည့်ပြီးပါဆိုရင်ပြီးပါပြီဘောနောအပြာခလုတ်လေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုလို့ဆိုရင်ဒီမှာတင်တို့သူပြောတယ်ဘောနော play you the zinka or your phone number registration tube ယူခင်၁၆ဒါပြောရတာပထမဦးဆုံးကျွန်တော်တို့ဘာကြောက်ပြောရလဲဆိုရင်ဒါကျွန်တော်ကျွန်တော်ဖုန်းနံပါတ်ကိုဒီဖုန်းထဲမှာကျွန်တော်မထည့်ထားလို့ဒီစာကြီးပြတာဖြစ်ပါတယ်ဒီလိုဆိုရင် internet ကလည်းကျွန်တော်ဖုန်းနံပါတ်ဒီဘန်နံပါတ်ကလို့တဲ့ ဗန်လို့ရတော့ဇင်ကတ်လေပြရမယ်ဗန်လို့ရတော့ဇင်ကတ် ው လည်းဒီဖုန်းထဲမှာထည့်ထားရမယ်ပြီးရင်ဒီဖုန်းအဲ့ဒီဖုန်းနံပါတ်ကိုလည်းအင်တာနက်ချိတ်ထားမှဖြစ်တယ်ပေါ့နော်အဲ့ဒီအချက်တွေနဲ့မပြေဆုံးလေတို့ကြောင့်ဒီလိုစာရေးပို့တာဖြစ်ပါတယ်အဲ့ဒီအချက်တွေနဲ့ပြေဆုံးသွားပြီဆိုရင်ဒီစာမှပို့တော့ပါဘူးခင်ဗျဟုတ်ကဲ့အဲပြီးလို့ဆိုရင်ဒါဒေါ်တာပထမအမာတွေပေါ့နော်အဲဒါဒါဒီစားကပထမအမာတွေပေါ့နော်အဲဒီဖုန်းထဲမှာအဲဒီဘရန်လောက်တဲ့ဇင်ကတ်ရယ်ဗန်လောက်တဲ့ဇင်ကတ်ရယ်အဲဒီအင်ဇင်ကတ်ရယ်အင်တာနက်ရယ်ရှိတယ်ဆိုရင်ဒီစာတွေမပေါ်ပါဘူးခင်ဗျ မပေါ်ဘူးကောနော်မပေါ်ဘူးနဲ့ဒီလိုလေးပေါ်လာမှာခပြဒီလိုလေးပေါ်လာပြီဆိုရင်ကျွန်တော်တို့ပထမအဲ့လိုပထမကျွန်တော်တို့တန်တစ်ချက်ပန်ဖွင့်တော့မှာကျွန်တော်တို့ထဲက code number ပေါ့နော်အဲကျွန်တော်တို့ပထမအဲ့တန်တစ်ချက်တန်ဖွင့်တော့မှာထဲက code number ခဏပရလုံးလဲဆိုရင်6လုံးရှိတယ်ခပြ code number ပေါ့နော်ဒီမှာ inter debit card adn နဲ့ပင်6လုံးပေါ့နော်အဲအရင်ဆုံးကကျွန်တော်တို့အရင်ကျွန်တော်တို့ဒီ software အဟောင်းသုံးတော့မှာပေါ့နော် အဲကျွန်တော်တို့ပြောရမစို့ရင်ဒီ software အဟောင်းလေးပေါ့နော်ဒီတနက်ချက် software အဟောင်းအုံသုံးလုံးကမစ္စတာဘုံမှာလာရှိမှာပေါ့နော်အဲမစ္စတာအရင်အဟောင်း software အဟောင်းသုံးလုံးကမစ္စတာသုံးနေကြပင့်ပေါ့နော်အဲ့ပင့်ကိုဒီမှာရိုက်ထည့်ပြရအောင်ဖြစ်ပါတယ်အဲဒီမှာရိုက်ထည့်ပြရအောင်ပေါ့နော်အဲ့မှာပင့်6လုံးရိုက်ထည့်ပြလိုက်ပေါ့နော်ဒီမှာကျွန်တော်6လုံးရိုက်ထည့်တာပြပါတယ်ဒီမှာပင့်6လုံးရိုက်ထည့်လိုက်ပေါ့နော်ရိုက်ထည့်ပြပါလို့ဆိုရင် OK ပြလိုက်ပါခင်ဗျာ OK ပြလိုက်လို့ဆိုရင်ဒီလိုလေးပေါ်လာပေါ့နော်အဲဒီမှာပင့်6လုံးရိုက်ထည့်လိုက်မြင်ရိုက်ထည့်မှာဒီလိုလေးပေါ်လာမှာပေါ်လာပြီဆိုလို့ဆို ကျွန်တော်ဗန်ကောက်ရဲ့ခရမ်း၆လုံပြီးွားရင်ကျွန်တော်ရဲ့ဖုန်းနံပါတ်ပြောပြလို့ဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်ပေါ့နော်သူပြရတယ်ပြယူပါလို့ဆိုရင်ကျွန်တော်ကွန်ဖာမ်ဆိုတာနှိပ်ပြလိုက်ပါဘောနော်ကိုဖုန်းအောင်နှိပ်ပြလို့ဆိုရင်နောက်တစ်မျက်နှာသွားမယ်နောက်တစ်မျက်နှာသွားတော့ကျွန်တော်တို့ဒီမှာ OTB code လေးပို့လာမှာခင်ဗျာအဲ OTB code လေးကိုချက်မှတ်လိုက်ပါဘောနော် OTB code လေးပို့လာမှာပို့လာရင်အဲ့ဒါလေးကိုချက်မှတ်လိုက်ခင်ဗျာဒီ user ပေါ့နော်ဒါစာအုပ်ပေါ့နော်ဒီဖုန်းနံပါတ်မှာဒီစင်ကတ်ကိုထည့်ရရတယ်ဒီဖုန်းနံပါတ်မှာဒီစင်ကတ်ကိုထည့်ပြီးတော့ဒီစင်ကတ်နဲ့အင်တာနက်ໃຊရတာပြရတဲ့အကြောင်းဒီစင်ကတ်ကို OTB code မှားတယ်ပါမှတ်ထားပြီးွားလို့ရှင်ကျွန်တော်တို့ဒီမှာဒီလိုလေးပေါ်လာအောင်ဘောနော်အဲ့ဒီမှာဒီလိုလေးပေါ်လာရင်ကျွန်တော်တို့ကဒီမှာ ODB code ကိုကျွန်တော်တို့ဒီမှာထည့်လိုက်ပြီဘောနော်ဒီမှာ417နဲ့သုံးရယ်နော်ဒီမှာအဲဒီမှာ417နဲ့သုံးရယ်နော်အဲ့ဒါလေးကိုကျွန်တော်တို့ဒီနားမှာ ODB code လေးကိုထည့်လိုက်မယ်ထည့်ပြီးွားလို့ရှင်ကျွန်တော်တို့ဒီမှာ confirm ဆိုတာလေးကိုနှိပ်လိုက်ပါနော်အဲ confirm ဆိုတာလေးကိုနှိပ်လိုက်မယ်ဆိုလို့ရှင်တော့ကျွန်တော်တို့ဒါဒီဒီဆင်းကိုရောက်လာမှာဘောနော်အဲဒီဆင်းရောက်လာပြီဆိုလို့ရှင်ကျွန်တော်တို့ဗာဆက်လုပ်ရအောင်လဲဆိုတော့ recreate pin เนี่ย uh, for login combination translation เนาะဒါပြောင်းမှာဆိုလို့ဈင်ကျွန်တော်တို့ကကျွန်တော်တို့အပင်ကုတ်ခုနကဘောเนาะခုနကကျွန်တော်ဒီမှာဒီဘက်မှာထဲတုံးကပင်ကုတ်ဘောเนาะအပင်ကုတ် 6လုံးပဲဖြစ်ပါတယ်အဲဒီ6လုံးကိုအစ်တစ်ပြန်ထဲချိန်လည်းရတယ်အစ်မထည့်ပဲဘဲနဲ့ဒီဘက်မှာ3လဲပင်ကုတ်ကိုပဲပြန်သုံးမယ်ဆိုလည်းရတယ်ဗောနောဒီဘက်မှာကျွန်တော်တို့3နေကြပင်ကုတ်6လုံးကိုရှိပါတယ်အဲဒီ6လုံးကိုပဲပြန်ထဲတွေရတယ်တန်းဘုံနဲ့အစ်ပြန်3လဲရတယ်ဗောနောအစ်ပြန်ရိုက်ထဲမယ်ဆိုလည်းရတယ်ဗောနောဒါပေမဲ့ကျွန်တော်ကအစ်ပြန်ပြန်ထဲပါဘူးဒီမှာ3နေကြပင်6လုံးကိုပဲဒီမှာရိုက်ထဲလိုက်တယ်ဗောနောဒီမှာကျွန်တော်ရိုက်ထဲရအောင်အဲဒီ3နေကြပင်6လုံးကိုရိုက်ထဲလိုက်ဗောနောဒီမှာရိုက်ထဲလိုက်မယ်ရိုက်ထဲပြီးွားရင်ကျွန်တော်တို့ confirm ဆူတာကိုနှိပ်လိုက်မယ်ဗောနောဟော ဝိုင်းလေးမယ်ဗျာဝိုင်းလေးပြီးသွားရင်သူဆက်သွားပါတော့နောက်တစ်မျိုးကျရင်ဒါမူလေးပေါ်လာပြီပေါ့နော် US ဆက်ဆက်အောင်မြင်တယ်ပေါ့နော် Volitation.application အောင်မြင်သွားပြီပေါ့နော်ဒါဆိုရင်အောင်မြင်သွားပါပြီအောင်မြင်သွားပြီဆိုလို့ရှိရင်ဒီတော့ဒီအောက်ကအပြာခလုတ်လေးကိုနှိပ်လိုက်မယ်နော်ပြ UI ဖြစ်ပါတယ်အပြာခလုတ်လေးကိုနှိပ်လိုက်မယ်ဒါလူလေးသူပြောင်းနေတဲ့ပုံဖြုတ်သွားပြီဆိုအောင်မြင်သွားပြီနော်ဒါဆိုဒီအပြာခလုတ်လေးနှိပ်လိုက်မယ်နှိပ်လိုက်ရင်တော့ဒီလူလေးပေါ်လာမှာပေါ့နော် အဲပေါ်လာပြီဆိုရင်တို့နည်းနည်းဆွဲတင်လိုက်ပါဘောနော်အပေါ်အောက်နည်းနည်းဆွဲတင်လိုက်မယ်ဆွဲတင်လိုက်ဆိုရင်ကျွန်တော်တို့ဒီလိုလေးပေါ်လာမယ်ပေါ်လာပြီဆိုရင်ဆွဲတင်ပြီးအမ agree ဒါသူ့ရဲ့အချိန်ချက်တွေထပ်ပေါ်လာတယ်ဘောနော်အဲမှာကျွန်တော်တို့ agree ဆိုတာလေးနှိပ်ပြလဲဘောနော်အပေါ်အကြောင်းဖြစ်ပါတယ်အပေါ်အကြောင်း agree ဆိုတာနှိပ်ပြလိုက်ပါကျွန်တော်တို့သဘောတူတယ်ဘောနော်နှိပ်ပြလိုက်ပြီဆိုလို့ဆိုရင်အမကျွန်တော် agree နှိပ်တာပြတယ်နော်အဲ agree နှိပ်တာပြတယ်အဲ့ဒါပြီးသွားရင်နောက်တစ်မျက်နှာသွားဘောနော်အဲနောက်တစ်မျက်နှာပြန်ပွင့်သွားကြီးခင်ဗျာဒီမှာပွင့်သွားကြီးဘောနော် ปุ่มไว้ဖြစ်ပါတယ်ปุ่มကတော့ဒီမှာကျွန်တော်ပတ်စံလေးပေါ်1395ပဲရှိတယ်ပေါ့เนาะအဲဒီလိုလေးပေါ်လာမယ်အဲဒါတော့ဘာလဲတော့မသိဘူးเนาะဒါကျွန်တော်နံပါတ်မဟုတ်ပါဘူးဒါဘာကြီးလဲမသိဘူးခင်ဗျတို့ရဲ့မတုံးရသိပေါ့เนาะဒါကတော့ all free account 8466ဟုတ်ကဲ့ဒါပတ်စံလေးပေါ်လာနေပေါ့เนาะဒါဆိုရင်ကျွန်တော်တို့ကဒီမှာ skin จูอาโก้ရှိတယ်ဒါလေးကိုနှိပ်ပြီးတော့အဲငွေကြေးရှင်ရဲ့จูอาโก้ကိုဖတ်ပြီးတော့ပတ်စံပြေးပို့လေရတယ်ပေါ့เนาะတမန်ရဲ့ငွေကြေးရှင်ရဲ့จูอาโก้ကိုဖတ်ပြီးတော့လေပတ်စံจูလို့ရတယ်ပေါ့เนาะဒါနိုင်ရပါတယ်ဒါကတော့ဒါကတော့ တကားဘန်းချင်းချင်းပြန်ပို့တာဖြစ်တယ်ဗောနော်ဟုတ်ကဲ့ထပ်ပြပြပါမယ်အဲဒီဘက်ပြင်တာကိုနောက်ခုဒီဘက်နှိမ့်လိုက်ခါကြတော့အဲဒီလိုမျိုးလေးဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကဒီလိုမျိုးလေးပြပေါ်လာနေတယ်ခင်ဗျစက်တင်ဗောနော်ဒီလိုမျိုးလေးကျွန်တော်နှိမ့်ပြီးတော့အဲလိုပတ်စံပို့ရတဲ့ကိစ္စတွေလှုပ်တော့ဗောနော်ဒီပတ်စံပို့ရတဲ့ကိစ္စတွေကိုမွှေ့လိုက်နှိမ့်ကြည့်ဗောနော်ကျူပါဆိုရင်ကိုယ့်ဘာလို့နှိမ့်လိုက်ပြဆိုတာနဲ့တခုခုကိုနှိမ့်လိုက်ပြဆိုတာနဲ့ဗောနော်တခုခုကိုနှိမ့်လိုက်ပြဆိုတာနဲ့ဒီလိုလေးပြပေါ်လာမှာဗောနော်လောက်ွေလေးပေါ်လာမှာဖြစ်ပါတယ် အဲဖင်ဂါပရင်လော့ဂင်ပေါ့နော်လော့ပုတ်လေးပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာစက်တင်ဆိုတာလေးနှိပ်လိုက်ပေါ့နော်နှိပ်လိုက်ပြီးတော့ဒီမှာလက်ဝတ်ချက်တင်ကြီးလိုက်ပေါ့တင်လို့အလုံးမလွတ်ဘူးဆိုရင်စက်တင်ကိုနှိပ်လိုက်ပါစက်တင်ကိုနှိပ်လိုက်ပြီးပါလို့ဆိုရင်ကျွန်တော်တို့ဒီနေရာမှာအေဘဲဖင်ဂါလော့ဂင်ပေါ့နော်အဲလက်ဝတ်ထည့်ဖို့ပြောလိုက်မယ်ပေါ့နော်ပြောလိုက်ဆိုရင်ဒီနေရာမှာအမှတ်ချစ်ပြလိုက်ခင်ဗျာအဲ့နေရာလေးကိုအမှတ်ချစ်ပြလိုက်ပါအဲအဲ့နေရာလေးကိုအမှတ်ချစ်ပြလိုက်ပေါ့နော်အမှတ်ချစ်ပြလိုက်ပြီးဆိုရင်ဒီကတည်းကတက်ပေါ်လာပြန်ပေါ့ခင်ဗျာ ထပ်ပေါ်လာပြန်တဲ့အခါကျတော့ကျွန်တော်တို့ဒီကနန်း6လုံးထည့်ပေးရမှာပေါ့နော်အဲ့ဒီ6လုံးကဘာမှထည့်ရမှာမလို့ဆိုရင်ကျွန်တော်တို့ဒီဘာမှလုံးလုံးကကနန်း6လုံးအဟောပဲပေါ့နော်ပင်ကုတ်အရေးကြီးပါတယ်အဲ့6လုံးပဲပင်ရိုက်ထည့်ပေးလိုက်ပါတော့နော်အဲ့မှာအဆက်ပင်6လုံးရိုက်ထည့်ပေးလိုက်ပါတော့နော်အဲ့ဒါပေးလိုက်ရေးဒီမှာအမှားချစ်လေးစိမ့်သွားပြီပေါ့နော်အမှားချစ်လေးစိမ့်သွားပြီဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့လက်ဗွေလေးရပါဘူးပေါ့နော်လက်ဗွေ fingerprint လိုကင်လေးရပါဘူးတော့ဖြစ်ပါတယ်စိမ့်သွားပြီပေါ့နော်စိမ့်သွားပြီဆိုလို့ဆိုရင်ဒီလိုလေးဒီလိုလေးပြထားပြီပေါ့နော် အဲဒီလိုလေးပြလိုက်ပြီဆိုလို့ကျွန်တော်တို့အမှတ်လေးချပေးလိုက်မယ်ပြီး वाय OK နှိပ်လိုက်ပါတော့နော်ဒါရက်တိုးတူပေါ်လာမှာဖြစ်ပါလိမ့်မယ်ခင်ဗျဒီမှာစင်သွားပြီဆိုတာနဲ့ဒီအပြာလေးကိုနှိပ်မယ်ဒီပြာလေးနှိပ်ရင်ဒီလိုခေါင်းလောင်းလေးတိမ့်မယ်ခေါင်းလောင်းလေးတိမ့်ပြီးဒီမှာအမှတ်လေးချင်မယ်ပြီးရင် OK လေးနှိပ်မယ်ပေါ့နော်သူလာတဲ့အတိုင်းပြန်ထုတ်ပေးလိုက်ပါတော့နော်လတ်ပြီးသွားလို့ဆိုရင်ကျွန်တော်တို့ဒီမှာဒီမှာပစံလေးတွေပေါ်လာပြီပေါ့နော်ကျွန်တော်ပစံလေးတွေပေါ်လာရုံနော်အဲကျွန်တော်စာတူတွေထုံးသွားနော်ဒါဆိုရင်ကျွန်တော်တို့ဓာတ်ပုံထိုက်မယ်ဆိုရင်ဒီနေရာလေးမှာကျွန်တော်တို့အပုံထိုက်မယ်ဆိုရင်ဒီနေရာလေးတစ်ချက်နှိပ်လိုက်ခင်ဗျဒီမြင်နာလေးကိုတစ်ချက်နှိပ်လိုက် အဲက uh, ျွန်တော်လေမျက်နှာလေးကိုတစ်ချောင်းနဲ့နေတော့တိတ်အေပို့တူဆိုတော့လောလောလတ်တ်တပုတ်ရိုက်မယ်ဆိုရင်ဒီနေရာကိုနှိပ်မယ်။ဒါပေမဲ့ရိုက်တာပြီးသွားရှိတယ်ဆိုရင်တော့ကျွန်တော်တို့ဒီနေရာမှာနှိပ်ပါတော့။အဲ improve from liberty pues, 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 pues. no? eh, no? ဆ pues, pues, ိုအလေပေါက်ကိုနှိပ်လိုက်ပါတော့။အဲ့ဒါဆိုရင်ကျွန်တော်တို့အပုံပေါ့နော်။ကိုရှိပြီးသားပုံတို့ပုံကိုဖိုင်ထည့်ရကနေအဖိုင်မန်နေဂျာကနေဝင်ယူရမှာဖြစ်တယ်ပေါ့နော်။အလေကွက်ဖြစ်ပါတယ်။အလေကွက်နှိပ်ယူဝင်ယူပါ။အခုရိုက်အခုယူမယ်ဆိုရင်တော့ဒီနေရာကိုနှိပ်ပါတော့။အဲ့ဒီကပြီးသွားရင်ကျွန်တော်တို့ဒီမှာကျွန်တော်အပုံလေးတော့ထည့်လိုက်ရပြီနော်။ကျွန်တော်ပုံလေး။နော်ထည့်လိုက်ပြီပါလို့ဆိုရင်ကျွန်တော်တို့ဒီမှာ အဲတပတ်ခ <blunt animation> ျန okay, ်ကတော့ဒါကျွန်တော်တို့ဒီမှာအဲဒီဘောင်းဟုတ်ကဲ့ဒီမှာ transfer ဆိုတဲ့နေရာကိုနှိပ်လိုက်ပါတော့ transfer ဆိုတော့ပြောင်းလိုက်ရပါတော့ပတ်စံပို့မယ်ဆိုတဲ့နေရာကိုနှိပ်မယ်နှိပ်လိုက်ပြီဆိုလို့ဈင်ကျွန်တော်တို့ဒီမှာအဲဒါကျွန်တော်တို့ပတ်စံပို့ပတ်စံပို့ဖို့အတွက်ပေါ့နော်အဲ TTB break cut ပေါ့နော်ဒါ TTB ကတ်နဲ့ပတ်သက်ပြီးတော့ pay pay cut ဆိုတာသက်သက်ရှိတယ်ပေါ့နော်ဒါ1 to call ဆိုတဲ့စင်ကတ်တွေထည့်လို့ရရတယ် app print my pay တွေထည့်လို့ရရတယ် detail ဆိုတဲ့ဖုန်းနံပါတ်ကိုထည့်လို့ရရတယ် easy pay ပြပါလို့ဆိုရင် အရွှေပေးပေးတယ်ထည့်လို့ရရှူရှူပေးပေးတယ်ထည့်လို့ရတယ်ဗောနောပြီးရင် too many တွေလည်းပိုက်ဆံထည့်လို့ရမှာဖြစ်ပါတယ် too many ကိုလည်းပိုက်ဆံထည့်လို့ရမယ်ပြီးရင် thumb တွေဗောနော thumb zinc ကုတ်ကိုလည်းပိုက်ဆံထည့်လို့ရမှာဖြစ်ပါတယ်အဲ့ဒါဖုန်းထဲမှာပိုက်ဆံထည့်လို့ဖြစ်ပါတယ်ခင်ဗျအဲပိုက်ဆံထည့်တဲ့ခါကျတော့လည်းကျွန်တော်တို့ဒီမှာဖုန်းနံပါတ်တစ်ခုကြာထည့်လိုက်ရဲဗောနောဖုန်းနံပါတ်တစ်ခုကြာထည့်ပြီးတော့ကျွန်တော်တို့ကဒီမှာပိုက်ဆံအမောက်ပမာဏကိုဒီအလေကွတ်အောက်ကိုနှိပ်ဗောနောအလေကွတ်ကိုနှိပ်ရမှာဖြစ်ပါတယ်အလေကွတ်ကိုနှိပ်လိုက်ပြီဆိုရင် thumb လေးပေါ်လာမှာခင်ဗျ and ဒီ software ကနည်းနည်းအစစ်မြင့်သွားတယ်ပေါ့နော်ကျွန်တော်တို့အရင်တုန်းက software ဆိုရင်20လွှဲလို့ရတယ်ပေါ့နော်ဒီ software ကြတော့20လွှဲလို့မရတော့ခင်ဗျအနည်းဆုံး60လွှဲမှရမှာဖြစ်ပါတယ်အနည်းဆုံး60လွှဲရမှာပေါ့နော်နည်းနည်းအစစ်မြင့်သွားတာဖြစ်ပါတယ်ခင်ဗျ60စီမှလွှဲရရမယ်60မရှိမရဘူးပေါ့နော်60လွှဲမယ်100 200 300 400 500 600 900နဲ့1000အထိပေါ့နော်လွှဲလို့ရမှာဖြစ်ပါတယ်20လွှဲလို့မရတော့ပါဘူးခင်ဗျအဲကျွန်တော်လွှဲကြည့်ပါသေးတယ်80ရေးလို့မရဘူးပေါ့နော်အဲ50ပဲထည့်လိုက်တော့50ပဲလွှဲလို့ရမှာဖြစ်ပါတယ် โอเค90บาทแล้วถล้วยเลยยามเนาะโฟนเบอร์ดิ90บาทนี้ส่งถล้วยเลยยามมาဖြစ်ပါတယ်အခုလောက်ရဲ့အစုပ်ရဲ့အသိပေါ့เนาะ50 50บาทဒီမှာကျွန်တော်တို့ໃຈလက်စာတွေရေးယူရပါတယ်เนาะโอเคပါညာရေးယူရတယ်မရေးလည်းရပါတယ်အဲပြီးွားရင်ကျွန်တော်တို့အမှန်ကြည့်လေးပြလိုက်ပေါ့เนาะ90သိယူပါ ಬಿ ဒီမှာဖုန်းနံပါတ်လွှဲဘက်ဖုန်းနံပါတ်ထည့်ယူပါ ಬಿ ပေါ့เนาะဒီမှာ டி တက်အမျိုးအစားဖြစ်တယ်ပေါ့เนาะအဲပြီးွားရင်ကျွန်တော်တို့ဒီမှာဒိုလေးပေါ်လိုက်ပေါ့เนาะပေါ်လိုက်ကျွန်တော်တို့ကွန်ဖာမ်လေးကိုနှိပ်လိုက်ပါခင်ဗျကွန်ဖာမ်လေးကိုနှိပ်လိုက်မယ်ကွန်ဖာမ်လေးเนี่ยကျွန်တော်ပစ္စံประมาณရှိတယ်0 ဘလောက်ကျမှာလာဆိုရင်00950အတွက်သူဒီမှာကျွန်တော်တို့ဒီမှာ90ထည့်ပြပါတော့ကျွန်တော်ကွန်ဖာနေလိုက်တယ်เนาะကွန်ဖာနေလိုက်တော့ကျွန်တော်တို့ဒီမှာဒီဆင်းကိုယူလေဟုတ်ကဲ့ဒီဆင်းကိုယူရဲခါဈာရင်ကျွန်တော်တို့ဒီမှာပတ်စံလွှဲတဲ့အဆင်းပေါ့เนาะပတ်စံလွှဲတဲ့အဆင်းမှာပတ်စံသူတပြားမဖြတ်ဘူးเนาะ fit တပြားမဖြတ်ပါဘူးအဖြိုင်ကကွန်ဖာဟိုဘာနှိပ်ပြလိုက်ပေါ့เนาะအဲတော့ binary master to rain ကျွန်တော်ကျွန်တော်တို့ပတ်စံပေါ့เนาะအဲကျွန်တော်ပတ်စံက009ရှိတယ်เนาะအဲကျွန်တော် ဒီတက်ကိုလွှဲလိုက်မယ်50ပဲဘောเนาะဒါပေမဲ့ကွန်ဖောင်းကိုနှိမ့်လိုက်ပါခင်ဗျကွန်ဖောင်းနှိမ့်လိုက်ပြီဆိုရင်တော့သူပင်တောင်းမယ်ပင်တောင်းရင်ကျွန်တော်တို့ခုနကပြကန်ကန်ခုနကကို6လုံဘောเนาะကျွန်တော်တို့ဒီဆော့ဝဲဘူး3လုံကန်6လုံဘောเนาะအဲ့ဒီပင်6လုံရေးထည့်ပြလိုက်ပါအဲရုပ်ချစ်ရေးထည့်ပြလိုက်ပြໄວရင်အဲဒါနောက်တစ်မိနစ်မှာဒီလိုလေးပို့လာမယ်ဟိုဒါဝင်ွားကြီးဘောเนาะနောက်တစ်မိနစ်အတွေးပို့လာတဲ့မှာစိမ့်ွားရခင်ဗျဒီလိုလေးအမှန်ကြစ်လေးစိမ့်ွားရဘောเนาะဒီမှာပထမမစိမ့်သေးဘူးเนาะမစိမ့်သေးဘူးเนาะအဲ့လိုမပါမှမရှိသေးဘူးဘောเนาะဘာ ကိုမလို့လို့ပါယင်ကျွန်တော်တို့ဒီနေ့အားမှာစိန်ွားယူခင်ဗျာစိန်ွားယူလေးဖုန်းထဲဥပတ်စံလွှဲလိုက်ယူဗောနောပတ်စံလွှဲလဲလဲကျွန်တော်တစ်တစ်ခွန်အာကတစ်တစ်နှင်းအာပဲကျွန်တော်နေနော်50လွှဲလိုက်ယူနော်ပတ်စံရောက်ໄວဖြစ်ပါတယ်ဒါကျွန်တော်လိုင်းမှာလိုင်းမှာရှီတဲ့သူငယ်ချင်းတွေကိုလည်းကျွန်တော်တို့ခြေလို့ရရတယ်ခင်ဗျာခြေပြီးတော့ဒီဒီတဲ့ပုံလေးကိုလိုင်းမှာရှီတဲ့ပုဂ္ဂိုလ်ပေးလို့ရတယ်မက်ဆေ့ချာမှာရှီတဲ့သူငယ်ချင်းတွေကိုပို့လို့ရတယ်ဒါမှမဟုတ်ဒီဆေးအမေ့ဆိုတာတွေနှိပ်ပြီးတော့ကိုယ့်ဖုန်းထဲမှာလည်းသိမ်းထားလို့ရတယ်ဗောနောဒါမိုးဆိုတာကိုနှိပ်ပြီးတော့လဲ Facebook မှာရှယ် ဒါကိုပို့လာတဲ့ပုဆဏ်လေးကိုလှူလာတဲ့ပုဆဏ်လေးပေါ့နော်ပုကိုတက်ရောက်လှူမယ်ဆိုတဲ့လှူလာတဲ့ပုဆဏ်လေးကိုတပုံရယူပြီးတော့ဒီဖေ့ဘွတ်မှာရှယ်လို့ရပါတယ်ပေါ့နော်ဆွနလည်းမြင်ပါတယ်ပြီးလို့စင်ဒါကားလေးကတော့ကျွန်တော်တို့ဒီအဆက်ကလေး30စက်ပေါ့နော်ဒီအဆက်ကလေး30စက်ကိုကျွန်တော်တို့နှိမ့်လိုက်မယ်ဆိုလို့စင်ဒီလိုလေးဆာမျက်နှာပေါ်လာမယ်သူ့ရဲ့အကြောင်းရာလေးပေါ့နော် phone buy edit transparent ပြီးလို့စင်ပင်းပီဒါပေဆောင်တာပေါ့နော်မီတာကဘာကပေးဆောင်တာဒါကတော့အာကျွန်တော်တို့ဘိုင်းဘိုင်းချင်းချင်းပုဆဏ်ပို့တာပေါ့နော်ဖုန်းနောက်ပါတဲ့ပုဆဏ်ထည့်တာပေါ့နော်အဲဒါလေးသုံးလုံးရပါတယ် အဲကျွန်တော်တို့ဒီမှာနောက်ခူပါအဲတော့အာဆိုတော့ဒါဖုန်းနံပါတ်နဲ့ပတ်စံထည့်တာဒါကပန်ရှင်းချင်းပတ်စံပို့တာဖြစ်ပါတယ် my offer my inbox ဒါအလူတန်းလေဖို့ဖြစ်တယ်ပေါ့နော်ဒီမှာ offer ဆိုတော့ကျွန်တော်အလူတန်းလေဖို့ဖြစ်ပါတယ် pay alert see alert ဒါလည်း light ၃ light ကလိလို့ရတယ်ပေါ့နော်ဒါကိုဥစ္စာဖြစ်သွား යි ခင်ဗျာအဲပြူသွားရင်ကျွန်တော်တို့ editor လေးကိုကြူရတော့ကျွန်တော်တို့ဒီမှာအဲကျွန်တော်တို့ထွက်မယ်ဆိုရင်ဒီမှာ log out ရှိတယ်ပေါ့နော်ကျွန်တော်တို့ထွက်တော့မယ်ဒီ software မှာသုံးတော့ထွက်တော့မယ်ဆိုရင် log out ဆိုတဲ့နေရာကိုနှိပ်ထွက်လို့ရပါတယ် အဲတော့ဆိုတဲ့နေရာနိုင်ထုတ်လို့ရတယ်မိမိဝင်ကျွန်တော်တို့ဒါကတော့ကျွန်တော်တို့ဒီမှာနေနေတာဗောနော်အဲ my inbox ဆိုတာအခုမှဆက်လုပ်ရတဲ့အတွက်ကြောင့် my inbox တွေမှာနေနေမယ်နေရအောင်ဖြုန်းကြည့်လိုက်ဗောနော်ဖြုန်းကြည့်လိုက်တဲ့ခါကျတော့ဒီလိုလေးပေါ်လာမှာခင်ဗျာအဲတနက်ချက်ပံကအဒီပြု wahati ဗောနော်အလံထောင်ရန်လဲဆိုတဲ့ကြောင်းလေးပေါ်လာမှာဗောနော်ဒါတနက်ချက်ပံအဒီပြု wahati ဖြစ်ပါလေဖြုန်းကြည့်လိုက်တာဒီလိုလေးပေါ်လာဗောနော်ဒါမှအဲ air run return to top application ဗောနော်နေထွေးစာဂျူဇူပါတယ်အဲ ဒီ top obligation ญาနေ notification ဂျူဇူလေဆိုတော့ကြောင်းဖြစ်ပါတယ်ဒါအကျူအကုတ်ပေါ့เนาะခုနကကျွန်တော်ပြခဲ့အကျူအကုတ်ဖွင့်ရတဲ့အချိန်ပေါ့เนาะဒီလိုလေးပေါ်လာမယ်ဟုတ်ကဲ့မေစုတို့ကကိုယ့်ရဲ့အကျူအကုတ်ကိုလိုချင်တယ်ဆိုရင်တို့မိုင်းအကျူအကုတ်ဆိုတဲ့နေရာဝင်လိုက်ပေါ့เนาะဒီနေရာမိုင်းအကျူအကုတ်ဆိုတဲ့နေရာဝင်မေစုရဲ့အကျူအကုတ်ပေါ်လာမယ်ပေါ်လာမေစုရဲ့အကျူအကုတ်ကိုသူငယ်သူငယ်ချင်းတွေကိုပြဖက်ပြီးတော့အဲမေစုတို့ပိုက်ဆံလွှဲလို့ရရတယ်ပေါ့เนาะဒါမှမဟုတ်လဲသူတို့ရဲ့အကျူအကုတ်တွေကိုလဲမေစုဒီကနေဖလှန်ဖက်ပြီးတော့သူတို့ဆီကပိုက်ဆံကိုမေစုလက်ခံလို့ရရတယ်ပေါ့เนาะစသည်အရပြုတ်လ ဒီဖုန်းနဲ့မှာရှိတယ်က်ပုံเนี่ยโปรจัวโคดတွေကိုယူပြီးတော့လည်းปะสันวุยปุ้งวุยหลွဲลงมาได้ครับเนี่ยโอเคหน้าต่อคือก็หน้าต่อคือก็ถ้าเกิดทีวีไอดีลบได้อันนี้เนี่ยดีปะเนาะถ้าเกิดจูนไม่ได้เนาะไม่ปล่อยไม่ปล่อยครับเนี่ยถ้าเราจะกระจุกย้ายหาได้ဖြစ်ပါတယ်เอ่อถ้าเกิดตัวทีวีหลุดได้จังหวะโหဒီมาဒီมาบิโลบิโลជីโรยาได้ปะเนาะ ඊ กว่ารู้จริงๆเราโหဒီมาดีโอษาจาเราเรา save pay in fact lay ဆိုတော့ဒီဥစ္စာကကျွန်တော်တို့ဆက်နေကြပို့ပြပါလို့ဆိုရင်အဲခုနအပေါင်းချာတွေကိုကျွန်တော်တို့တင်းခြင်းယူစဉ်ရင်အဲ my favorite မှာတင်းထားလို့ရတယ်ပေါ့နော်ဒါကိုပြတာဖြစ်ပါတယ်တောင်နှိမ့်မယ်ဆိုရင်ပတ်စံလွှဲมาရတယ်ခင်ဗျပတ်စံမလွှဲရင်မရဘူးပေါ့နော်ပတ်စံလွှဲมาအဲ့ဒီဆံမျက်နှာကိုတင်းဝင်ရမှာဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကကျွန်တော်တို့ဒီမှာအဲ့ဒီအဲ့ဒီမှာပဲကျွန်တော်တို့က log in out လုပ်လိုက်တယ်ပေါ့နော်ကျွန်တော်ခုနပြခဲ့တယ် log in out နေရာလေးပေါ့နော်နေရာလေးပေါ့ခင်ဗျဒီနေရာလေးကိုနှိမ့်လိုက်ပေါ့နော် log in out နဲ့ကျွန်တော်တို့ထွက်လာပြီပေါ့နော် ဖလာပြီဆိုလို့ဈေးကျွန်တော်တို့ကဒီလိုမျက်နှာရောက်ပါတယ်နော်ဒီစာမျက်နှာရောက်ပါပြီပေါ့နော်ဒီလိုတော့ပုံစံလေးဖြစ်သွားပြီပေါ့နော်တော့ခ ắt လိုက်ပြီပေါ့နော်ပွင့်ပိတ်သွားပြီပေါ့နော်ပိတ်သွားပြီဆိုလို့သင်ပြန်ဖွင့်မှာပေါ့ပြန်ဖွင့်မှာဆိုလို့သင်ကျွန်တော်တို့ DTV software ကိုပြန်ဖွင့်ပြီးဆိုရင်ဒီလိုလေးပေါ်လာမှာခင်ဗျဒီမှာကျွန်တော်လတ်တည့်ပြမှာနော်ဒီမှာ DTV software လေးကိုကျွန်တော်တို့ဖွင့်မှာပါနော်ဖွင့်မှာဆိုရင်ဒါကျွန်တော်တို့ပွင့်ပြီးသား DTV software လေးပေါ့နော်ကျွန်တော်တို့ဖွင့်ပြီးသား software လေးပါဒီလိုလေးပေါ်လာမယ် ဟုတ်ကဲ့အခုကျွန်တော်ဖြွန့်လိုက်ဖြွန့်တဲ့ချိန်နော်ပေါ်လာပြပါမှာဖြစ်ပါတယ်ဒီလိုလေးပေါ်လာမယ်ခဏလေးစောင့်ပြပါအဲဒီလိုလေးပေါ်လာမယ်เนาะဒီမှာကျွန်တော်တို့လုပ်ဝင်နေဖြွင့်မယ်ဒါမှမဟုတ်ရင်လည်းကျွန်တော်တို့ interpass web ဆိုပြီးတော့ကျွန်တော်တို့ဒီကဒီဒီ software မှာတော့၃တွန်း啊အဲကဏန်း6လုံးပေါ့နော်ဒီ software မှာတော့၃တွန်း啊ကဏန်း6လုံးပေါ့နော်အော်အဲဒီ software မှာတော့၃တွန်း啊ကဏန်း6လုံးကိုထည့်ပြရမှာဖြစ်ပါတယ် ဒီမှာထည့်ပြရမှာလေဆိုရင်ကျွန်တော်တို့ဒီနေရာပေါ့เนาะဒီနေရာလေးကိုနှိပ်မယ်เนาะอินดา asset pin ဆိုလဲနေရာနှိပ်ရင်ဒီမှာกนัน6ลงထည့်ပြมาဖြစ်တယ်ပေါ့เนาะအဲ့ဒါကဒီ software ထဲမှာရှိပါတယ်ဒီ software ထဲမှာရှိတယ်ပေါ့เนาะဟိုအရင်တော့ငါတောင်းလာတဲ့กนัน6ลงကိုဒီမှာရိုက်ထည့်ပြมาဖြစ်တယ်ပေါ့เนาะအဲ့လိုမတုံးချင်းဘူးဆိုလဲဒီမှာလက်ပွေเนี่ยနှိပ်ပြီးတော့လဲဖွင့်လို့ရတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကတော့ဟို software ပြန်ဖွင့်နိုင်နေလीဖြစ်တယ်ပေါ့เนาะဒါ software ပြန်ဖွင့်နိုင်နေဖြစ်ပါတယ်နောက်တစ်ခုကဒီမှာဟုတ်ကဲ့ စတောရပြန်ဖွင့်နေနေဖြစ်ရဲ့เนาะပြန်ဖွင့်လာလို့ဖွင့်ွားပြီဆိုလို့ဆိုရင်ကျွန်တော်တို့ဘန်မှာဘန်တွင်းဘန်ရှီချင်းပတ်စံလွှဲရမယ်ဆိုရင်ကျွန်တော်တို့ဘန်ကကျွန်တော်တို့ဘန်ကအရင်ကတနက်ချပ်ဘန်လဲပေါ့เนาะအခုတော့ဘန်လေးက DTP TNB တနက်ချပ်ဘန်ဖြစ်ွားကြီးခင်ဗျာရိုရိုးဘန်မဟုတ်တော့ဘူးเนาะဘန်နည်းနည်းအဲ့ဒီလောက်လိုက်ရတဲ့အစစ်မြင်ွားတယ် TNB တနက်ချပ်ဘန်ဖြစ်သွားပါဘူးခင်ဗျာတနက်ချပ်ဘန်မဟုတ်တော့ပါဘူးပေါ့เนาะနောက်ပြီးွားရင်ကျွန်တော်လွှဲလို့ရကြတဲ့ဘန်တွေမှာဘန်ကောက်ဘန်ကာစီကွန်ဘန်လွှဲလို့ရရတယ်ပေါ့เนาะဘန်ရှီချင်းလွှဲလို့ရရတယ်ပြပါတယ်အဲ့ဒါ အဲကျွန်တော်တို့ဒီမှာဒီမှာတော့အပ်ဆိုတဲ့နေရာညှိနေတော့เนาะတော့အပ်ဆိုတဲ့နေရာနှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာပတ်စံလွှဲတဲ့နေရာရောက်လေခင်ဗျာဒီ setting နေရာမှာလည်းျောက်ကြည့်လို့ရတယ်เนาะ setting မှာကြီးတာကျွန်တော်တို့ဘန်လေးအများအများဦးစားလေးပို့လာအဲ့မှာကျွန်တော်တို့လွှဲလို့ရပါတယ်ဒါကျွန်တော်တို့လွှဲလို့ရတယ်ဘန်လေးပေါ့เนาะညီမဘီရဘန်တော့မရှိဘူးခင်ဗျာဒီမှာညီမဘီရဘန်မရှိဘူးပေါ့เนาะညီမဘီရဘန်ကိုလွှဲလို့မရပါဘူးတက်ရလွှဲလို့မရဘူးပေါ့เนาะ timing နိုင်ငံဘန်ချင်းချင်းတွေပဲရတယ်ပေါ့เนาะ ဒီမှာလဲလာကြည့်ပါကျွန်တော်လွှဲလို့ရရဲဗန်းတွေဖြစ်ပါလေခင်ဗျဒါကကျွန်တော်လွှဲလို့ရရဲဗန်းတွေပေါ့เนาะဒီမှာဘီရက်ဗန်းဆာမတွေ့ဘူးเนาะဒါလွှဲလို့ရရဲဗန်းတွေဖြစ်ပါလေလွှဲလို့ရရဲဗန်းတွေဖြစ်ပါလေတန်ကောက်ဗန်းကာစီခွန်ဗန်းပြီးတော့ဇင်အဗန်းအော်ခရိုစီဗန်းလည်းပါတယ်ပေါ့เนาะဗန်းအော်တာခရိုစီဖြစ်ပါလေခရိုစီဗန်းလည်းပါတယ်အခရုံတိုင်းဗန်းခုံတိုင်းဗန်းလည်းပါတယ်ပေါ့เนาะအတော်တော်များလွှဲလို့ရတယ်ပေါ့เนาะ ဟုတ်ကဲ့အဲဒါပြီးသွားပြီဗျာဒါဆိုရင်ကျွန်တော်တို့ဆော့ဝဲသုံးလုံးရပါပြီနော်ဒါဆိုအင်ပြန်လိုက်မယ်ဒါဆိုရင်ဒီဆော့ဝဲလေးကိုကျွန်တော်တို့သုံးရအောင်အဆင်ပြေပါရဲ့ဗျာနော်အဲကျွန်တော်တို့ဒီမှာဒီဆော့ဝဲလေးစဆောက်ထိုင်ဒီလိုဖွင့်လာမယ်နည်းနည်းလေးဆောက်ကြည့်ပါရင်ကျွန်တော်တို့လော့ဝင်နေနှိပ်မယ်တံခွေလည်းခဏ၆လုံးနဲ့ဖွင့်မယ်ပေါ့နော်အဲဆော့ဝဲလေးကိုဒါဆိုရင်မိတ်ဆွေတို့သုံးလုံးရပါပြီဒီဆော့ဝဲလေးဖွင့်နေကိုတွေ့ပါပြီနော်တွေ့ပါပြီဆိုရင်ဒါတကတ်ပြပါပြီဗျာနော်ဒါကျွန်တော်တို့ဒါဒီမှာလော့ဝင်လေးနှိပ်မယ်တံခွေလေးဒီမှာပင်ကုတ်ထည့်မယ်ဆိုရင်အဲကျွန်တော်တို့ဒီဆော့ဝဲသုံးလုံးရပြီဗျာနော်ကျွန်တော်လော့ဝင်နေနှိပ်ပြီးဖွင့်ပြမယ်ခ လပ်ပူရံနေပြဖွင့်ပြပါမယ်နော်လပ်ပူရံနေပြကျွန်တော်ဖွင့်ပြမယ်အနောက်အနောက်ကလပ်ပူရံနေရမှာဖြစ်ပါရတယ်ဖွင့်ွားပြီပေါ့နော်အာဒါဆိုဖွင့်ွားပြီပေါ့နော်ဒီမှာအဲကျွန်တော်ပစံလေးပေါ့နော်အဲတကယ်လို့မိတ်ဆွေတို့ဒီမှာအဲပန်ကြည့်မယ်ဆိုရင်ဒီမှာပန်လွှဲမယ်ဆိုရင်ဒီမှာထဲဒီမှာနှိပ်မယ်အဲပန်အချင်းချင်းမဆောင်လွှဲမယ်ဆိုပေါ့နော်ဒီမှာနှိပ်မယ်နှိပ်ကြည့်ပါရင်အဲကျွန်တော်တို့ခုနကပန်လေးကိုကြည့်ချင်မယ်ဆိုရင်တို့ဒီမှာပလိဆလပ်ပန်ဆိုပြီးနှိပ်မယ်နော်နှိပ်ကြည့်ပါရင်ကျွန်တော်ဒီမှာပန်လေးပေါ်လာပြီလို့လား အာလွယ <ingu> kind of ်လွယ်ရလဲပါနေပေါ့နော်ခုနကကျွန်တော်စုပြေရှိမှပြလိုက်တဲ့အပိုင်းဖြစ်ပါတယ်။ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ပြောင်းလဲထားတဲ့ဘလွေဘဲကနေဘလွေပြောင်းလဲထားရဆိုရင်တန်နေချက်ပံကပေါ့နော်။တန်နေချက်ပံကနေဒီနေချက်ပံကနေပြောင်းလဲထားသောပြောင်းလဲထားသောတီတီဗီပံလေးကိုပြောင်းလဲဖြန့်တုံးလေးကိုမိစ္စည်းတို့ကိုပြပြပေးခြင်းဖြစ်ပါတယ်ပေါ့နော်။ဟုတ်ကဲ့ဒါကတော့ပံပြောင်းလဲလေးဖြစ်ပါတယ်။ နောက်တစ်ခုကတော့ YouTube သမားတွေအတွက်ထပ်ပြီးတော့ပြပြပေးမယ်ခင်ဗျအဲ့အချင်းရှိသေးလာချက်ကြည့်လိုက်မယ်ဟုတ်ကဲ့ဒီခါလေးဗီဒီယိုဘိုင်းတပိုင်းနဲ့အပြောင်းပြပြလိုက်မယ်เนาะနောက်တစ်ခုက YouTube သမားတွေအတွက်ပေါ့เนาะကျွန်တော်တို့ YouTube channel သမားတွေအတွက်ဖြစ်ပါတယ်ဘိုးသူရလုံးငါမေးစလိုလည်းမှတ်လိုက်ပေါ့เนาะအဲ YouTube သမားတွေအတွက်ပါတယ်ဆိုရင်ပေါ့เนาะအခုကြီးရတဲ့ထဲမှာ YouTube သမားတွေပါတယ်ဆိုရင်ဒီခါလေးဝင်ကြည့်လိုက်ပါခင်ဗျဒီခါလေးဘူးရောင်းပြပြပေးပါမယ် YouTube သမားတွေအတွက်ဆိုရင်ကျွန်တော်တို့ကဗားနှိမ့်ရအောင်လဲဆိုလို့ဈေးကျွန်တော်တို့အရင်ဦးဆုံး YouTube သမားက အဲကျွန်တော်တို့ဒါလေးကိုဖွင့်လိုက်ပါတော့နော် YouTube Google Assistant ကိုဖွင့်လိုက်မယ် Google Assistant ကိုဖွင့်ပြီးသားလို့ဆိုရင် Google Assistant ရဲ့ဒီနေရာလေးကိုကျွန်တော်တို့နှိပ်လိုက်ပါတော့နော်ဒီနေရာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးွားရင်ဒီလိုလေးပေါ်လာပါတော့နော်အဲဒီလိုလေးပေါ်လာရင်ကျွန်တော်တို့ဒီမှာ pay me ဆိုတာရှိတယ်ပေါ့နော်အဲ pay me ဒါ Google Assistant ကနေ YouTube Google Assistant ကနေပတ်စံကိုကျွန်တော်တို့ပဲဗန်ထဲကိုလွှဲมาဖြစ်ပါလေဘယ်လိုလွှဲมาဖြစ်လဲဆိုတော့ပြန်ပြောင်းအောင်ပါနော် pay me ဆိုတဲ့နေရာလေးကိုနှိပ်လိုက်မယ် pay me ဆိုတဲ့နေရာလေးကိုနှိပ်လိုက်ရင်ဒီလိုဒီလိုလိုဒီနေရာရောက်သွားမလဲဆိုလို့ဆိုရင်ကျွန်တော်တို့ဒီနေရာရောက်သွားမယ်ပေါ့နော် ဒီနေရာရောက်သွားပြီဆိုလို့ဈေးကျွန်တော်တို့ကဒီဘဏ်ပြန်ချိန်ရမှာပေါ့เนาะကျွန်တော်တို့အရင်တော့လောက်လာတဲ့ဘဏ်ကတမျိုးပေါ့เนาะတန်တစ်ချက်ဘဏ်ပေါ့เนาะအခုကတော့ DMB တန်တစ်ချက်ဘဏ်ဖြစ်သွားတော့ကျွန်တော်တို့ဘဏ်ပြောင်း wahati ပေါ့เนาะဘဏ်ပြောင်း wahati ဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီမှာနေဂျင်းမင်းပေးမင်းမက်သ်ဆိုပြီးတော့ဒီနေရာလေးကိုဝင်လိုက်ပါအဲ့နေရာလေးကိုဝင်လိုက်မှဆိုလို့ဈေးကျွန်တော်တို့ကဒီလိုလေးပေါ်လာပေါ့เนาะပေါ်လာပြီဆိုလို့ဈေးကျွန်တော်တို့ကကျွန်တော်ဘဏ်ရေကျွန်တော်နံပါတ်ပေါ့เนาะဒီမှာဒီပေါ်ကော့ကပါလောက်ဆောင်မလို့ပါဘူးနိမ်းအော့ဘဏ်အကောင့်ဆိုတဲ့မှာကျွန်တော်ရဲ့ဘဏ်နံပါတ်ကျွန်တော်ထည့်လိုက်တယ်ပြပါဆိုရင် ဗန်နပန်နေဆိုတဲ့နေရာမှာကျွန်တော်ဒီမှာဒီတော့သဏ္ဍချက်ဘန်ပဲရှိတယ်ဗောနော်သဏ္ဍချက်ဘန်သဏ္ဍချက်ဘန်ပဲရှိတယ်ဗောနော်တော့ကျွန်တော်အဲ့သဏ္ဍချက်ဘန်ရဲ့အရှင်းမှာ TMB ဒီရိုက်ထည့်ໄວ້လိုက်ခင်ဗျာဘာမှထွေထူးလောက်ကြအောင်မလိုပါဘူး TMB သဏ္ဍချက်ဘန်ဆိုပြီးတော့ဖြစ်သွားတာဗောနော် TMB ဒီတစ်ခုပို့လာတာဖြစ်ပါတယ်အဲ့သဏ္ဍာ TMB သဏ္ဍချက်ဘန်လို့ရိုက်နိုင်မြဲအဲ့အဲ့လိုလို့ပို့အတွက်ကျွန်တော်တို့ကဘယ်လိုဝင်ရလဲဆိုရင်ကျွန်တော်တို့ဒီနေရာဗောနော်ဒီနေရာကိုနှိပ်မြဲအဲ့နေရာကိုနှိပ်ပြီးဝင်ရင်ခဏလေးပါအဲ့နေရာကိုနှိပ်ပြီးဝင်ရင်ကျွန်တော်တို့ဒီလိုလေးပို့လာမှာခင်ဗျာ ပေါ်လာပြီးဆိုမှာကျွန်တော်တို့ edit ဆိုတဲ့နေရာလေးကိုနှိပ်မယ်ပေါ့เนาะဒါကျွန်တော်တို့အရင်ချက်ကြတဲ့အဥစားဖြစ်ပါတယ်အရင်ချက်ကြတဲ့နေရာမှာကျွန်တော် edit ဆိုတဲ့နေရာလေးကိုကျွန်တော်နှိပ်လိုက်မယ်เนาะ edit ဆိုတဲ့နေရာကိုနှိပ်လိုက်လို့ဆိုရင်ဒီလိုလေးပေါ်လာမယ်ပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်နာမည်ပြန်ထည့်မယ်ဒါကတော့ကြောင်းစားမလို့ပပီးသားဖြစ်ပါတယ်ဒီနေရာမှာလည်းဘာမှလုံးစားမလို့ TPM လေးထည့်ပြလိုက်ရအောင်ပက္ခ။ TPM တနက်ချက်ပန်ဆိုပြီးဒါလေးထည့်ပြလိုက်ရအောင်ပါပဲထည့်ပြမိုင်းရတော့ကျွန်တော်တို့ဒီမှာလဲအဲဒီမှာလဲបာထည့်ရအောင်လို့ဆိုလို့ အဲဒီဒီပေါ်ကြောင်းမှာဘာရေးရမှာမလို့ပါဘူးကျွန်တော်ဒီအောက်ကြောင်းလေးမှာ Swift Code လေးပြန်ပြောင်းပြရမှာပါနော်အဲဒီ Swift Code လေးပြောင်းပြရမှာဖြစ်ပါတယ်ဒီ Swift Code လေးကျွန်တော်တို့ဘယ်ကတက်ယူလာလဲဆိုရင်ကျွန်တော်ပြပေးပါမှာခင်ဗျအဲ့ Swift Code လေးကိုဘယ်ကတက်ယူလာလဲဆိုရင်ကျွန်တော်တို့ဒီကနေတက်ယူလာတာပေါ့နော်ဒါအင်တာနက်ကနေတက်ယူလာတာဖြစ်ပါတယ်ဒါအင်တာနက်ကနေတက်ယူလာတာခင်ဗျကျွန်တော်ပြပေးပါမယ်အဲ့အင်တာနက်ကအင်တာနက်မှာကျွန်တော်တို့ကဘယ်လိုရေးရမှာလဲဆိုလို့ရှိရင်အဲကျွန်တော်တို့က TMB တနချပ်ဘဏ်လို့ရေးရမှာပေါ့နော်ကျွန်တော်တို့ဒီအင်တာနက်မှာ အင်တ <ih> <Rabbi> <Ch ai> <Hai> ာနက်မ oh, kind of ှာကျွန်တော်တို့ကဘာကြီးရအောင်ဆိုရင် TMB တနက်ချပ်ဘဏ်လို့ရေးရမှာဖြစ်ပါတယ်ခင်ဗျတနက်ချပ်ဘဏ်ပေါ့နော်ဒီမှာဒီစပောက်လေးမှာပေါ့နော်ကျွန်တော်တို့ဒီစပောက်လေးမှာ TMB တနက်ချပ်ဘဏ်လို့ရေးရမှာဖြစ်ပါတယ်ဒီမှာနော် Original TMB တနက်ချပ်ဘဏ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ရေးလိုက်ပါ TMB တနက်ချပ်ဘဏ်ပေါ့နော်ခုနထည့်ရတဲ့အချိန်မှာ TMB တနက်ချပ်ဘဏ်လို့ရေးလိုက်ရင်ဒီမှာ Swift code လေးပေါ်တယ်ပေါ့နော်အဲ Swift code လေးက TMBK TMBK 8ဒလုံးပေါ့နော်အဲ့ဒါလေးကိုကျွန်တော် ကျွန်တော်လေးစလပ်ပြီးမှာလိုက်ကြပြဆိုင်းမကြည့်ပါယင်ကျွန်တော်တို့ဒီမှာကော်ပီဆိုတာလေးကိုကျွန်တော်တို့ယူလိုက်မှာပေါ့နော်ကော်ပီဆိုတာလေးကိုယူလိုက်မှာယူလိုက်ပြီးပါယင်ကျွန်တော်တို့ကဂူနာဒီတင်ယာလေးမှာအဲဒီနေရာလေးမှာပေါ့နော်ဒီနေရာလေးမှာကျွန်တော်တို့ဒါကတော့ကြောင်းစရမလို့ဒါကတော့ DMP ထည့်လိုက်မှာဒီနေရာမြန်တဲ့ချက်ပံပြပွားရင်နော်ပြီးဒီတင်ယာမှာ PSD ပါဆိုလမ်းမလေးနဲ့ဖြီးတော့ပေါ့နော် PSD ပါလမ်းမလေးနဲ့ဖြီးပြီးတော့ချလိုက်မှာဆိုလို့ဆိုရင် DMK DMK 8သလုံးဆိုပြီးတော့ပေါ်လာမှာပေါ့နော်ဒီမှာနော် ဒီမှာဒီမှာ TNBK TNBK 8ဒလုံးเนาะအဲအဲဒီမှာဒီမှာစုကုတ်က TNBK TNBK 8ဒလုံးเนาะဟုတ်ကဲ့အဲ့ဒါလေးအဲ့ဒါလေးထည့်ပေးမှာဖြစ်ပါတယ်နာ TNB ဗန်ဗောเนาะအဲ့ဒါဆိုတော့ကျွန်တော်တို့ကအဲ့ဒီမှာ TNBK TNBK 8ဒလုံးလို့ဒီမှာထည့်လိုက်မှာထည့်ပေးကျွန်တော် update လုပ်လိုက်ပေါ့เนาะ update လေးကိုဝင်လိုက်ပြီဆိုတော့ရှင် view wifi ပေါ့เนาะ edit ကြည့်လို့ဝင်နှိပ်လိုက်လို့ဆိုရင်ဒီလိုလေးပြန်ပေါ်လာမယ်ဒါဆို view wifi ဖြစ်ပါတယ်ဒီ banner ဘက်ကတော့ချိန်စာမလုပ်ပါဘူးဦဘာနာဘက်အဟောင်းပဲဖြစ်ပါတယ်เนาะအရင်တနချပ်ဘန်ဟောင်းမယ်ဘာနာဘက်ဟောင်းမယ်ဖြစ်ပါတယ်ဘာမှနှိပ်စာမလုပ်ဘူးသူ့ဟိုသူရှိနေတာဖြစ်ပါတယ်အဲနှိပ်ရမှာကတော့ကျွန်တော်ပြတဲ့အတိုင်ဒီမှာတနချပ်ဘန်ဆိုတဲ့နေရာမှာကျွန်တော်တို့ကဒီ TMP လေးထည့်မယ်ပြီးရင်ဒီမှာ switch လုပ်နေနေရာမှာတကယ်ဒါလေးပြောင်းဝင်လိုက်မယ်ပေါ့เนาะပြီးရင် update လေးလောက်ပြလိုက်ရတာနဲ့ဒါ view wifi ဖြစ်ပါတယ်ဒီလိုပုံစံလေးပြောင်းရအောင်မှာဖြစ်တယ်ပေါ့เนาะအဲ့ဒါဆိုရင် view wifi ဖြစ်မှာ view wifi ဖြစ်ပါတယ်ခင်ဗျာ အဲ့ဒါကတော့ YouTube channel တောင်သားတွေအတွက်အဲဗန်ပြန်ချိန်နေပါတော့ဒီဒီဗန်ပြောင်းလေးအပြောင်းလေးလေးမှဒီလိုမျိုးတဏ္ဍာချက်ဗန်အပြောင်းလေးလေးမှကိုယ့်ရဲ့ဗန်လေးကိုအဲ့လိုမျိုးအပြောင်းလေးလေးပြန်လုပ်ကြပါလို့လုံလုံပုံလုံးလေးလေးပါတော့ကြားပေးတာဖြစ်ပါလေခင်ဗျတက်သည့်ရစီအများကတော့ကျွန်တော်ကိုခွင့်လုပ်ပေးပါခင်ဗျတက်မတိတိမတိတိတဲ့ပုံစံတွေတွေအတွက်ကျွန်တော်တက်တော့မှတ်တော့ပါတော့ကျွန်တော်ရဲ့အတွေ့အကြုံလေးကိုမျှဝေပေးခြင်းဖြစ်ပါလေခင်ဗျာကျေးဇူးတင်ပါတယ်အားလုံးပဲပူဇူတာဖြစ်ပါကြူပါကြပါစီ ဟုတ်ကဲ့ကျွန်တော်ဗီဒီယိုဖိုင်လေးရှင်းနေတဲ့လမ်းမထောင်ချင်းအများသူငါကိုသိစေချင်တဲ့ဆိုရင်တော့ဖိဂိုနိုင်မိတ်ဆွေရဲ့ဖိဂိုနိုင် share လောက်ပေးခြင်းဗီဒီယိုဖိုင်ရဲ့ညဘက်တော့အောက်နံပါတ်ရှိတဲ့အနေကြောင့် subscribe တွေကိုလည်းကျေးဇူးပြုပြီးမဲအောင်ပြောင်းထိုက်တာပေးခြင်းခေါလောင်တီတာပေးခြင်းတို့အားချိမြောက်ထားပေးကြပါအောင်လို့တောင်းဆိုပါရစေအဲ့ဒါမှနောက်ခံကလည်းကျွန်တော်ညီပညာသေးတင်တဲ့ခါမှာမိတ်ဆွေတို့ထပ်ပြီးတော့တွေ့ရှိရအောင်မှာဖြစ်ပါလေခင်ဗျ အလုံးပဲကျေးဇူးတင်ပါတယ်။နောက်ခါလဲပြန်ဆုံတွေ့ကြပါဦးမယ်နော်။အားလုံးပဲပြောင်းပြောင်းလဲနေပတ်သက်ပြီးတော့အဲဒီပိုင်းလည်းမကောက်ဘူးပေါ့နော်။တခြားသောညီမဘီးရဘာဏ်လေးပဲမဆိုဘူးပေါ့နော်။ဘာဏ်လေးပြောင်းလဲလာပြီဆိုပြောင်းလဲမယ်ဆိုလို့စင်ရင်အဲ့လိုမျိုးတွေအချက်ပြတယ်ပေါ့နော်။အချက်ပြရင်အဲ့လိုမျိုးတွေကိုယ့်အကူလှုပ်ယူတတ်ကြပါစေလို့ဆန္ဒပြုရင်းနဲ့ဘီဒိုဖန်လေးကိုညနေပါမယ်။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ခါလဲပြန်ဆုံတွေ့ကြပါဦးမယ်နော်။ဘိုင်ဘိုင်။